အင်းစိန်ထောင်ထဲမှာဆန္ဒပြခဲ့သူတွေကိုစစ်တပ်ကဝင်ရောက်ရိုက်နှက်လို့ဆန္ဒပြသူတချို့တေဆုံးတဲ့အခြေဖြစ်ခဲ့ပြီးတိုက်ပိတ်တာတွေလည်းရှိတယ်လို့ပြင်ပမှသတင်းတွေထွက်ပေါ်နေတာပါ။ရန်ကုန်တိုင်းအချင်းဦးစီးဌာနညွှန်ကြားမှုဦးစိုးစောကတော့ထောင်ထဲမှာအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်ရှိနေတယ်လို့ပြောပါရယ်။စစ်တပ်ကအင်းစိန်ထောင်ကိုဝင်စီးထားတယ်ဆိုတာတွေဆန္ဒဖော်ထုတ်တဲ့နေရာမှာအချင်းဦးစီးဝန်ထမ်းတွေပါဝင်နေတယ်ဆိုတဲ့သတင်းတွေကလည်းသတင်းအမှားတွေပဲဖြစ်တယ်လို့ဆိုပါရယ်။ကျောက်ဝင်းနေရတို့ရိုင်းနေတယ်တို့တရင်အမားတွေပါညီလေးဘာမှမရှိပါဘူးအေးစေးစေးပါပဲနော်ဆက်ကဝင်ပြုံးနေဆိုတော့လည်းအမားတွေပဲအရင်ကရိုင်းနေတဲ့အမားတိုက်ပစ်တဲ့ဆိုတော့အမားတွေပဲအမပါပါဘူးကျိုးရရတို့ဝင်နေတို့ပါမှာပါပါအေးစေးစေးပါညီဘာမှအဲ့တရင်နေအမားတွေကြီးကုန်တော့ဇူလိုင်23ရက်မနက်ပိုင်းအင်းစိန်ထောင်တွင်ဆန္ဒထုတ်ဖော်မှုအပြီးမှာဆန္ဒပြခေါင်းဆောင်တွေကထောင်ထဲမှာဖျားနာမှုတွေတအားများနေပြီးစေဝါကုသမှုမလုံလောက်တာရာဇဝတ်အသေးဖွဲ့မှုတွေကိုလွတ်ပြီး905ကကြီးတွေကိုလွှတ်မပေးတာထောင်ထဲမှာစီကံတင်းကျပ်မှုများလာတာစတဲ့အချက်3ချက်ကိုအမြန်ဆုံးဖြေလျှော့ပေးဖို့တောင်းဆိုခဲ့ပါတယ်ဆန္ဒပြခေါင်းဆောင်တွေနဲ့အချင်းဦးစီးတာဝန်ရှိသူတွေဟာဇူလိုင်23ရက်နေ့လယ်ပိုင်းမှာဆွေးနွေးတာတွေပြုလုပ်ခဲ့ပြီးကျမရေးအတွက်တောင်းဆိုချက်ကိုဆောင်ရွက်ပေးနေတယ်လို့ဆိုပါတယ်အေးလေးလေးပါပဲသူတို့လည်းကျမရေးကိစ္စလေးတွေစစ်ကူလာစစ်ကူလို့ပါပဲအာကိုလိုကလည်းလိုအပ်တာတွေကြောက်ပေးပါတယ်နော်ကိုလိုကတော့လုပ်ပေးပါတယ်သူတို့လိုချင်တဲ့အားလေးတွေကျမရေးကျားလေးကိုလိုက်လို့ပြင်းနေပါလေနော်ဆက်ပြပါဆင်ပါသတင်းဌာနတချို့ကတော့ဇူလိုင်23ရက်နေ့ထောင်တွင်းရိုင်းနှက်တာတွေကြောင့်တည်ဆုံးသူတွေတိုက်ပိတ်ခံရသူတွေရှိတယ်လို့အခိုင်အမာသတင်းတွေဖော်ပြတာတွေရှိနေပါတယ်အင်းစိန်ထောင်အတွင်းကနိုင်ငံရေးသမားတွေကိုထားတဲ့တီးတန့်ထောင်အမျိုးသမီးဆောင်ကနေစတင်ပြီးနိုင်ငံရေးကြွေးကြော်သံတွေနဲ့ဆန္ဒထုတ်ဖော်မှုတွေဖြစ်ပွားခဲ့တယ်လို့နိုင်ငံရေးအကြီးအကဲများကူညီဆောင်ရှောက်ရေးအသင်း ABB ကထုတ်ပြန်ခဲ့ပါတယ်ဆန္ဒပြရမှာပါဝင်တဲ့သူတွေကိုစစ်ကောင်စီကအကြမ်းဖက်ရိုက်နှက်မှာကိုလူခွင့်ရေးသမားတွေနဲ့နိုင်ငံတကာတန်ယုံတွေကစိုးရိမ်နေကြပြီးအပြည်ပြည်ဆိုင်ရာချက်ချင်းကြီးကော်မတီ ICRC ကလည်းထောင်ထဲမှာကိုဗစ်ရေအတွက်အကူအညီပေးခွင့်ရဖို့ဇူလိုင်24ရက်နေ့မှာကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်။ကျွန်တော်တုဒ္ဒချန္တာပါ